ော့ပြောပြီးတော့ဟုတ်လားဒီမှာအထုတ်တရင်ကျုပ်ပြီးဆိုတော့ငေါ့များတစ်ပါးကိုတွန်းလိုက်ကြလို့ပါလေဟုတ်လားဟုတ်လားဘာလို့လဲဘာလို့ပြေးကြတာလဲဘာကြီးလဲဘယ်လိုရနော်လက်စကြမလဲရတယ်တရင်ကျုပ်ကြတော့သွားပြီးဟိုကအဲ့တော့တန်တော်တော်များခရီးသွားနိုင်ပြီပေါ့နော်ဒီကချုပ်ပြီးနေရတယ်အဲ့တော့လွတ်လပ်သွားပြီလို့ထင်တယ်ဒါပေမဲ့လို့တစ်ဖက်ကရှိနေတယ်သူသိချင်းမရှုပ်ရဲဘာဖြစ်လို့လဲဘုန်းကြီးစုတော့တရားဘုန်းဆိုတော့တရားဘုန်းမကုန်ဘူးရှာတရားဘုန်းမကုန်မချင်တာသူနေရအောင်မဟုတ်လားဘယ်မှာကြောင်းမပွားရည်နော်ဆရာပါဗျာဆောင်းကြီးတို့သူနေလူဆိုတာဆက်ကြောလာရင်ပြန်မလာတယ်ခြားလူနဲ့ဒီတက်တော့ရှိချင်လည်းရှိပဲပေါ့ဗျာနော်ဒီသိပ္ပံပညာကဒီမှာခရီးဝေးတာဝေးဒီနဲ့ဒီကြည့်နေတဲ့ပင်ကုန်းတို့ရဲ့မာပြောင်းကြီးကိုကြည့်ကြတဲ့အခါကျတော့ဆက်ကြဝင်လာတဲ့မှာဘာလဲဒီရဲ့ဂျူရီအများကြီးပဲပြီးတော့တဘာဝမှာလူနဲ့တကွာခြားကန်တယ်မရှိဘူးလို့အဲ့ဒီဂျူရီမှာလည်းတော့ရှိနေတယ်ဘယ်ကမှမရဘူးဘာကမှရှိပါဘူးဘယ်မှာတော့ရှိနေဘူးသူရဲ့အဲ့တော့ဒီဖူနီချာတော်ကြီးကဘာလို့ဒီလာနော်ဟာနေတဲ့ကဘာနဲ့သွားဘူးဒါလေးကတော့ဒီမိုင်ဘောတော့ဝေးတယ်သူကလည်းနားလားနော်အဲ့ဒီကွာဝေးလေးရဒီဘယ်လန့်စ်ဖြစ်နေလားလဲဒီမှာအူရင်းညပြီးတော့တက်တော်ရည်ဖြစ်လာတယ်ဒါသိပ္ပံပြောတာနော်အဲမလို့အဲလိုပြလာတဲ့အခါကျတော့လူဆိုတာစဉ်းစားကြတာကတတ်တော့ပါဘူး။ဘုံတော့ဘယ်လိုလဲနော်။သူကြီးကြဘုံတော့ကိုသူကြီးတဲ့ဘုံတော့ကိုတိုင်းနေဆိုတော့အခြားတော်တွေဘုံတော့ကိုချိန်တယ်။ဒီဘုံတော့ကိုသူကချိန်မနေဘူး။အဲတော့သူကြီးတဲ့ဘုံတော့ကိုပိုင်းလာတဲ့တတ်တော်ဖြစ်တဲ့သူစဉ်းစားတွေးဖို့တတ်တယ်။ကြာစီစိတ်ကူးတတ်တယ်မြင်လာလေးနဲ့ကြားလာလေးနဲ့ပေါင်းပြီးတော့ဒါကပုံထုတ်ပြီးကြည့်တဲ့ကိစ္စဒီပုံနဲ့နော်အဲ့ဒါကြောင့်သူကြားတဲ့လူတတော်ကတွေးခေါ်ရှိတဲ့လူတတော်သင်္ခါနော်တွေးခေါ်နိုင်တဲ့တတော်ဒီထဲမှာအဲ့ဒါကြည့်လို့ဘုရားဘာသာကြီးကဘုရားအဘိဓမ္မာပေါင်းလွှဲကနေပြီးတော့ဘာလို့ကြားလဲပြောချက်ပုံကြားတယ်နော်တခြားဘာသာရေးနဲ့ကုလို့ဘာသာရေးရဲ့ပေါင်းပြန်နိုင်ပြီးတော့ဘာလို့လဲ။ဒီကြောက်ကြရအောင်နော်။တော့ကျွန်တော်တို့ကတော့ဗုဒ္ဓဘာသာဆိုတဲ့စီးပွားရေးကိုချုပ်ပြီးတော့ဟိုကငါလူသားတယောက်ပဲလွတ်လွတ်လပ်လပ်တွေးရတာ။ဒီတွေးတဲ့ဗုဒ္ဓဘာသာမဖြစ်ဘူး။ဗုဒ္ဓဘာသာအဲ့လိုလွတ်လွတ်လပ်လပ်။ဘာဖြစ်လို့လဲဆိုတော့ဘာသာဆိုရင်အစွဲကိုချုပ်ပြီးတော့တွေးမှဗုဒ္ဓဘာသာဖြစ်ဖြစ်တာနော်။ဒီလိုဘောမဘုရားမှာဘာသာအစွဲရှိတယ်။ဒါကြောင့်ဘာလို့လဲ။ဘာသာစွဲသွားရင်ဒီမှာဒိဋ္ဌိပါရဏေဝင်သွားမှာပဲ။နော်။ငါအယူငါဝါဒဘောမဘုရားတရားရှိမှာ။ငါအယူငါဝါဒလည်းရှိမှာနော်။ငါပြောပြတဲ့လမ်းစဉ်ဘကေခာယံဘရမဏ။နော်။နာမတ္တကံတော်ပါတော့။ဘောတတ်ပြီးတော့ထားကြတယ်ဘောပါ။အူဒီတူဒီမှာတစ်မျိုးစီတစ်မျိုးစီတော့စေကူးကြံစားချက်ကြီးရှိကြလိမ့်မယ်ဆိုတာတော့ဘောမဘုံနဲ့ဆင်းကိုပြုပါတယ်နော်။ဒါကြောင့်တရားဟောတဲ့နေရာမှာအင်းတို့ဒီ universal ဒီပေါ်မှာပေါ့နော်။ရေပေါ်ရအမြင်နဲ့ singular view လို့ခေါ်တဲ့ပုံကလေးကအမြင်။နောက်မျိုးလေးတွေကလူအကြီးတွေ့တဲ့အခါကျတော့လူအကြီးနဲ့စီပြီးတော့အောင်ဘောရပြန်စားတော့တော့တယ်။တူတွေတွေ့တဲ့အခါကျတော့ဒီတူတွေရဲ့ဘုရားကြီးကဘောအဖြစ်စဉ်လေးပေါ်မှာကြည့်ပြီးတော့ဘုရားရှင်တို့တောင်းတာကိုပြောတော့တာရှိတယ်နော်အဲတော့ဘုရားဆိုကြပါလို့ဉာဏ်ရှင်တို့ဘောဥရဝေကသတ္တဝဉာဏ်ရှင်တစ်ထောင်ခုနော်ရှင်တစ်ထောင်ဆိုတာကိုစားရပါတော့ပမာဥဆုံးဥရဝေကသတ္တဝဉာဏ်မှာ900ပတ်ဒီမှာတရားဟောတယ်နော်
နောက်လည်းဒီကတ္တဗ္ဗခရကတ္တဗ္ဗ250 250ပြီးပေါင်းတော့တထောင်ပေါ့မှာတော့ဘုရားဘုရားရှင်ဒီတထောင်လုံးပြည့်လာတဲ့အခါကျမှအာရိတပိယကိုပြောတာဘာလို့လဲဆိုရင်အာရိတပိယကတော့ဆုံးမှာဓတ္တတတ္တဝိသုဏဥပါဒယအာထုဝိစိတ်တံဒီဥပ္ပစိတ်တည်းဒီရှင်တထောင်ဟာအာတဟောတရားတို့မှာကင်းလို့သွားပြီးညာနာပြုစေဆိုလိုတာနော်ဆိုတော့ဘာလို့ဒီအာရိတပိယရသို့ပေါ်တယ်လဲဒီသုံးဦးလုံးကသူတို့ရဲ့ရပဲ့တွေနဲ့တူပါအဲ့ဒီခုတ္တလို့ခေါ်တဲ့မိကိုပူဇော်ရတယ်မိကိုပူဇော်ရတယ်ဒီမိကိုသူကအဲ့ဒီဒေဝတာဟိုကဘာဥပါရယ်မိနတ်ဆိုပြီးတော့တတ်မှတ်ခဲ့ကြတယ်နော်အဲ့တော့ရေချင်းကိုထောကားတာလေအိန္ဒိယကရှင်းတန်းရေချင်းကအိန္ဒိယကိုဆောင်းသွားတာအိန္ဒိယနဲ့တည်ယူပုံရတယ်အဲ့ဘယ်ကောညာအားဖြင့်တော့ဘာသာတရားတွေကအိန္ဒိယမှာပေါ်ပြီးတည်တည်ကြတာတော့တေယုတ်ကပေါ်လာညာရယ်နော်အဲ့တော့ဘာသာတရားတွေစတင်ထုံးကားရင်အိန္ဒိယနိုင်ငံကြီးမှာမိဒာရေနတ်စတင်ထားခဲ့ခင်္ဂါတော်မှာခင်္ဂါမြေကြီးကိုခင်္ဂါမာတာနော်ခင်္ဂါမြေကြီးသိမြေမြတ်တဲ့ဟုတ်လားပုဂတိမြေကိုခင်္ဂါမြေကိုသာဒီအပြင်ဘဟုကမြေကြီးဆိုတာအိန္ဒိယမှာအဲ့ဒီမြေကြီးကရေတွေကတော့တကိုးကြီးရဲ့မြေကြီးပါ။ဒါကြောင့်တိလုတ်ခရမအကုသို့အားလုံးဟာအဲ့ဒီမြေထဲမှာရေရှိုးလိုက်လို့ရှိရင်အဲ့ဒီကြီးကြီးတွေကနေပြီးတော့အကုသီဘုသူကပြောသူပြေးပြီးသွားတဲ့အတွက်မြေပေါ်ရေတွေကနေလက်ပြတ်လိုက်လို့မြေကန်းလည်းရောက်တော့တော့အကုသို့ဒီတော်လုံးပြောင်းပြီးတော့ဖြစ်နေသွားတယ်။အဲ့ဒီလိုကြည့်လို့ဘုရားကလည်းအကျိုးများညောင်းနော်အေးအဲ့လိုပဲကုဝေကစရှိတယ်ယတိကြီးတယ်မိဖို့ပူဇော်ခြင်းအားဖြင့်ဘုရားအခုလိုအခြေချင်းပြည့်ပြီးတော့သူတို့ပေတဲ့အခါသူတို့ခရစ်တမှာပြည့်တယ်ပရိနိဗ္ဗာန်ရယ်နော်ဟောရဘုရားအဆုံးသတ်ပြီးဉာဏ်ဉာဏ်ကိုမျက်မှောက်ပြုရရှိသွားမယ်လို့သင်တဲ့အတွက်ဒီမိကိုမပြတ်တမ်းမွေးတယ်အဘိဘောဝေလာကျေတယ်လားနော်ဒါဒီအဲ့ဒါကိုဒီကိုဒီရောညာမပြောင်းဘူးဝင်နေကြတဲ့ပုဂ္ဂိုလ်ဖြစ်တဲ့ဆိုဘုရားဘုရားရှင်သူတို့ကိုခေါ်တဲ့ဒီဘုံရအနေနဲ့ကြည့်ပြီးတော့အာဒိတ်တဗုဒ္ဓရာယံတို့နော်ဒီဘုံဒီမှာဆရာကအဓိကမင်းတို့မှာမိလောင်တဲ့နေရာရှိပါတယ်နော်အဲ့ဒီမိလောင်တာတွေကဘာလဲလို့ဆိုတော့ဆရာစပြောလိုက်တယ်သဗ္ဗံဘိက္ခုအာရိတံဘာလို့ကမိပူဇော်လဲနော်ဒါကတော့ကျတော့ရေပူဇော်ရေပူဇော်လဲမိနဲ့တရားလိုက်ဟောပါနော်ဟောမိပူဇော်တဲ့ဒီဖြစ်တဲ့သဗ္ဗံဘိက္ခုအာရိတံဘိက္ခုရဟန်းကသဗ္ဗအလုံးစုံပြီးအာရိတံမိတော့ရည်နေပြီးကြောက်ရရပါတော့ဟုတ်လားမိတော့ရည်နေပြီးဆိုတော့လာလိုက်ကစတုအာရိတံမိမျိုးရဲ့စီမိတော့နေနော်ရူပအာရိတာမင်းတို့ကြည်နေတဲ့အစင်းမင်းတို့ကြည်နေတဲ့အာယုံမင်းတို့မြင်နေရတဲ့လူကိုယ်ရဲ့အစင်းလွားကျွဲအစရှိတဲ့ဟာဒီပေါ်ပဲနော်သာဝယသာသမီအစရှိတဲ့အာယုံကိုပြည့်စုံနေမြင်ရတဲ့အာယုံကဘာဖြစ်လဲသဗ္ဗံရူပအာရိတာရူပအစင်းတို့ကအာရိတာမီးလောင်နေကြနော်အဲ့တော့စကုအာရိတာရူပအာရိတာသကုဝဉာဏအာရိတံဥမ္မသတိမေစီရဲ့ပတ္တိတိလာရတဲ့တိတွေနဲ့မိလာဘုရောတနွယ်ရင်တစ်စဲပါနော်ဓာတ်စီစီရလာမိလာလို့ပဲဘူပါယုံနဲ့သကုပဒါရတိုက်ပြီးတဲ့အခါအဲ့ဒီနောက်မှာဖြစ်လာတဲ့သကုဝဉာဏသကုဝဉာဏစားလို့ခလာသကုဝဉာဏအာရိတံသကုသဘာတော်အာရိယောနော်သကုသဘာတာလို့ခေါ်တယ်မျက်စိနဲ့ထိလာတဲ့အာယုံလေးပဲအေးထိတတ်တဲ့သဘောတရားပေါ်တယ်သကုသဘာတာလေးမျိုးလို့ကြီးလာပါတော့နောက်ယာဂိတံသကုသဘာတာပြည့်စရာဥပ္ပတ္တိဝိရိယတုက္ကဝါဒုက္ခအာရိယတုက္ကဝါယာဂိအာရိယအကျဉ်သကုသဘာတာနဲ့တွေ့လာတဲ့အခါဖြစ်ပေါ်လာတဲ့ဝေဒနာတဲ့နော်ဒုက္ခဝါစိတ်ထချမ်းသာတာမြင်ရရဲ့စိတ်နဲ့ချမ်းသာလာတယ်ဆိုရင်အာယုံကြီးရှိပါတယ်နော်ချမ်းသာလာတယ်နော်မ
ူလာကိုသိကြည့်ကိုကိုတို့ကတော့အလုံးမှာကိုမြင်ရတဲ့စိတ်ချမ်းသာရတဲ့အာယုံလေးကိုရှိခဲ့တယ်နော်။နောက်ပြီးတော့ဒုက္ခမှာတခါတည်းမြင်ရတဲ့စိတ်ဆင်းရဲတဲ့အာယုံလေးတွေပေါ့ရှိတယ်နော်။နောက်ပြီးဒုက္ခမှာဒုက္ခမှာအဒုက္ခမှာဒုက္ခမှာတခါတည်းဘာမှမဟုတ်ဘူး။အမှတ်တည်းမြင်ရတဲ့အာယုံလေးချမ်းသာတယ်မဟုတ်ဘူး။ဆင်းရဲတာမဟုတ်ဘူးနော်။ဒီလိုလေဒီအရုပ်ကပုခါဆိုတဲ့ဈာသဘောလေးเนาะအဲယူထရယ်လေးပေါ့လေเนาะအဲ့ဒီသဘောလေးနဲ့ဆိုတဲ့ခန္ဓာဒီဟာလေးလည်းမိလာဝင်တာပဲเนาะအဲ့ဒါကိုကဈာမိတံစက္ကုတံပတ္တဖြစ်เสียစက္ကုတံပတ္တတော့ဒီဖြစ်လာတဲ့အခြင်းချမ်းသာခြင်းဆင်းရဲခြင်းချမ်းသာမှုဆင်းရဲမှုဆိုတဲ့ဝေဒနာ၃ပါးအားလည်းပဲအာတဲ့ကံမိလာဝင်ပါလေเนาะအဲ့တော့ဘာဆက်လာနေလဲ။ယာဂရဇ္ဇကဟိုသူကဝါတို့ကအရုကံကူဝါဒါပြီအရိတံနော်။အဲ့အဲ့ဒါဒီဘယ်မီးနေတဲ့တောင်လာလဲ။ဒီနာအရိတံဘယ်မီးနေတောင်လာလဲ။နာနေနော်။ရာဂတိကရာဂတိကကြိုက်တတ်တဲ့မီးနေတဲ့တောင်လာ။ဟုတ်လား။ဒောဒေတိကမုန်းတတ်တဲ့မီးနေတဲ့တောင်လာ။မောရတိနာနာမလေးမိုက်မဲတဲ့ဟုတ်လားဒါလည်းဘယ်လိုမိဒီလဲတောင်းနေတဲ့ပုံနဲ့အဲ့လိုတရားတော်ဟုတ်လားငါခက်တိနာဒေါသတိနာမောတိနာအာရိတံဒါရဏနဲ့ဇာတိယဇာတိမိလေးလောက်စရာယစရာတိကနော်ဇာတိယစရာယနောက်ပြီးတော့ပါလေညာဆက်ယူသွားမအောင်မရဏေနာနော်သောကေပရိဒေဝိဒုတိယောမနတိအာရိတံဤဝရာမိအဲဒီနည်းနဲ့သောကမိဆိုရင်အကြောင်းကြပြီးပြီနော်မိဘတပါးရယ်လေဒီအဲ့ဒီမှာအာရိတပရိယာဆိုမိဆက်မျိုးဆိုအဲ့ဒီမှာနော်ကာကေဤနာဒောတိနာမောဟိနာဇာတိယသရာယပရိဒေနာသောကေပရိဒေဝိဒုတိယောမနတိဥပါယာတိအာရိတံဤဝရာမိမိဆက်တပါးလောက်အရိယပရိယယတုပ္ပန္နနောမိစ္ဆေဘဝနဲ့ဤနေရာတွေမှာတင်ရောပတိနဲ့ဟုတ်လားသွားတတ်တယ်အဲ့တော့ဒီမိတွေလောက်နဲ့ဇာတိမိလောက်နေတယ်ဆိုတော့ဘုရားတို့ဆိုဒီမှာမိဖြစ်တာဇာတိဒုတိယဖြစ်လာတာနောဇာတိနောအကျင့်ပုဂ္ဂိုလ်ဒီအကျင့်ချင်းသို့သောတတ္တဝအစု၌ဖြစ်ပေါ်၏၌သို့သူဖြစ်ပေါ်၏ဇာတိဟုခေါ်တာပဲနောသို့လို့ကအခြေပုဂ္ဂိုလ်ဒီဆိုတော့တဦးချင်းဖြစ်သွားပြီနော်အခြေအချင်းသို့သောတတ္တဝါအစု၌ဆိုတော့ဘာလို့လူသားအစုကြီးဖြစ်သွားပြီနော်အဲဒီလူသားဆိုတဲ့မှာလူသားတယောက်ကိုပြင်ပေါ်လာတာကိုဘာလို့ပေါ်တယ်လဲဇာတိကိုပေါ်ပါတယ်နော်ဇရာဆိုတာကတော့ရွှေရည်ရာပြောင်းပြန်ညှို့ရလာပြီးတော့ယင်းနော်ဒီကေပေါ်ပြရတဲ့တပိပိကြီးဒီပြောရတဲ့ဒီကေအဲ့ဒါဒီပိကြီးလားเนาะကြီးကလည်းကျွန်တော်ကျွန်တော်စဉ်းစားကြည့်ပဲသိပင်တပင်ဟာတက်နစ်ကိုဘယ်လောက်တက်တယ်လဲစိုက်ကြည့်ပါเนาะသင်္ဘောပင်တပင်ညောင်မဟုတ်ဘောက်ကြည့်ညောင်မကြီးညောင်မကြီးငယ်ရွယ်စဉ်အခါတော့ကသူဟာတက်နစ်ကိုတပိသုံးဝင်လောက်တက်တယ်เนาะတပိသုံးဝင်လောက်တက်ခေါင်းလေးကညောင်မကြီးနှစ်ပေါင်းဘလောက်ရှိလဲအမြတ်ဆိုင်သူဆန္ဒနဲ့တာအွေတော့ကဒီကိုကဒီเจ้าမှာထိုင်သွားတဲ့ဥပလိယနဲ့ပြင်လာတဲ့ဘောရီညောင်မျိုးမှာဆက်ကြတာလေကာမမဥိကိုဟောနေတယ်ဒီလိုဒီမြတ်ဆိုင်သူဆန္ဒပြတာရေတော့နော်သူပြောတာမှတ်ပြီဆိုတော့အဲ့ဒီညောင်မကြီးကတက်နစ်ကိုနှစ်ပေသုံးပေတက်ပြီဆိုရင်အခုဘယ်လိုပြောရှိသွားတာမလဲနှစ်တရာလောက်ရှိပေ350လောက်မြင့်နေမလားမြင့်လားအဲ့ဒါကိုပြောလို့ရပြောရမလို့အဖြစ်ကမင်းတိုးတက်ပြီးဖြစ်နေတာချိန်ကာလနဲ့ကတည်းကမဖြစ်ဘူးဆိုတော့ဒီပြင်မျိုးလေးစဆိုင်နေတယ်ဆိုဖြစ်တာတစ်ခေတ်သုံးပြီးဒီနေ့မှနေတော့ဒီပြင်လေးပြင်စီလေးကလာကြတယ်အဲ့ဒီမှာခွန်လေးအထူးထူးလေးနဲ့နော်ဒါအမှနာရောကမရှိဘူးချုံချုံမိုးပေါ်ကလေးတဲ့နောက်ကြည်လာပြီကြည်လာပြီပွင့်လာနော်အဲ့ဒီရတဲ့ပြီ၃လနဲ့ကြားတဲ့အခါဆိုတော့ဘုကောနဲ့ပတ်သက်ပြီးတက်လာနော်အတားရတက်လာအောင်ဆောင်အပေါ်မှာတက်တဲ့ဂိုင်းနေရာလည်းတပြေးပြေးမဖြစ်လာတဲ့
간디아디쳐주의자어간디아디놀라이쪽에서내가들은영어니야소리는뻥롱롱간디디가주의자어어아그러래아소리자라다디왜나니자라다디뭐다운로드해봐야돼오까이게오토래소리바디왜나니래야영어니나이네어그만때내가오는뭐디오리야소리때내야막아그그동안리야랑시네야어어아그시네막그러네아그러네자라가왜때지내게뭐냐시라라어그냥좀피해라래자비네고ဒီကိုကြီးကိုကြီးကလည်းဆောင်းသွားတယ်နော်။ဆောင်းသွားပြီးအခုခိုင်နေကြတဲ့အရွယ်လေးတမကုတို့ဟိုကြီးကောင်းဝင်နေကြီးကောင်းဝင်နေဆိုတာရှိပါတယ်နော်။အဲ့ဒီကနေကြီးလာဒီနေ့တော့ကျွန်တော်ရက်ဒီပြန်ဖို့ပို့လာတယ်နော်။ဘာကြောင့်ပို့လာတာလဲဆိုတော့တမကုတို့ခန္ဓာကိုယ်မှာကြီးစားတာတဲ့ရိုးနေတာအစ်စ်ဒီအဲ့ဒီစီတရားတပြည့်ပြူချာမှာခံလာရတယ်။ပစ္စည်းပြီးတော့ရိုးတယ်တပြည့်ပြည့်နဲ့ပြန်ကတ်တယ်။ဒီပစ္စည်းပြန်ပို့တယ်။နော်။အဲ့လိုမပို့ရင်တော့နိုင်တော့ရိုးတယ်ကိုသိနေတော့။ကိုင်းလာတယ်။နော်။တချို့များဒီရှိကိုင်းတာမဟုတ်ဘူး။မဟုတ်ဘူး။တော့။နောက်တန်းတဲ့လူတွေရှိတယ်။ဘုန်းကြီးတွေကြောင့်ဒီအပါနဲ့ဘယ်လိုလဲဘယ်လိုလဲနေတာ။သူ့ကောင်းကင်းနေရလို့သိသိလို့များအမှန်တကျတော့ပေါ့လို့ပေါ့လို့ဟာတော့ကျတော့လိုင်းနောက်ခွဲလိုက်လာလာလေသူကနောက်ခွဲတဲ့ပေါ့ဟာအဲ့ဒီတော့နောက်ကျလို့မှာရာလုပ်လိုက်ရနော်ဒါမီးရီတောင်းတာကဲအဲ့ဒီဇာတ်ကိုလက်ခံနေလားလက်မခံဘာဖြစ်လို့လဲငါပူတယ်လို့ပြောတယ်နော်ကဘာဝတိုင်းပူတယ်ဘာဝကဖြစ်လာတာလဲဘာဝအဲ့လိုနော်ပိုးနေတာကဘာဝကဘာဝနိုင်ကြည့်ရင်တော့ငါပိုးတယ်ငါထားတယ်ဒီသင်တော့ပိုးတယ်ဆိုတဲ့ဓာတ်ချက်တည်းနော်ဒီလိုငါဆိုတဲ့ကိန်းလို့ထုတ်ထက်ဖြတ်တာနော်ဒီအဲ့ဒီဇရာတို့ဒီလိုနေစက်တာဘုရားကနေစက်တော့ဘုရားဒီလိုဇရာကိုဘာဖြစ်လာလဲအိုးချင်သလားပြီးတော့မဟုတ်ဘူး။မဟုတ်ဘူးဘယ်နဲ့ပူတာကိုကြောက်ကြလားကြိုက်ကြလား။ကြောက်ပါ။ကြောက်။ကြောက်သေးတယ်။နော်။ဘုရားသရာကိုကြောက်ရမယ်လို့ပြောသလားလို့တွေးရင်ကြောက်ပါ။ကြောက်ပါလို့မလဲလို့သိရပါ။အေးသရာသိရပါ။ဟောတာကိုယ်ပြီ။ဟုတ်လား။ဒီရွယ်အားလို့ဆိုအခြေလာလားအားလို့ဆိုတယ်ပြောလို့ခေါ်တော့ chronology ကျေဆိုရှိပါတယ်နော် chronology ကျေအေးဟုတ်အဲ့ဒီအတွက်ဒီစာကြီးကပြီနော်တကယ်လို့ပြောရသေးတယ်ဘာလို့ဒီကဲဖြစ်သွားပါလဲဘာလို့ဒီလိုနေတတ်ထိုင်တတ်ဟုတ်လားစားတာတောက်တာနေတတ်ထိုင်တတ်ဘာဖြစ်လဲသူကအသက်60လို့ပြောလို့50လောက်ချင်းနေတယ်နော်စားကြီးကပြီပြောအောင်နေတတ်တယ်အဲ့ဒါဆိုင်ကောလိုဂျီကယ်အဖြစ်ရှိတယ်နော်ကိုယ့်ဟာကိုပြောအောင်နေတတ်ဒီနည်းအပြင်အကောင်းဉာဏ်ရတဲ့ပုဂ္ဂိုလ်ဟာအခုနေရပေါ့နော်အစိုးမြင်ကြားတဲ့ပုံကဘာဖြစ်လဲပူရာမြန်ဒရာမာအဲ့လိုပွဲစားတာတွေရှိပါတယ်နော်ဒီတော့မကြိုက်ပြင်ပြန်လို့သူက၄၀တန်းတန်းသွားနေစက်ကနဲ့တန်းသွားနေအရာဝတ္ထုတွေနော်ဒါကြောင့်ဇရာဇာတိယဇရာယငါမိမယ်လို့ဆိုလို့ပြောပါတယ်သူ့လူရကတပါဆိုင်ရဲ့ပုံကိုခေါ်လိုက်တယ်နော်ကဲဒီတော့ဒီ individual view ကိုအူရင်းကြည့်တာနော်တူချင်းပွားရည်ကြည့်တယ်ကျင်းသူမိမာမင်းမိလာလို့ပြောတယ်ပြောနော်ဘာလို့တို့တို့တောင်ပိုင်းလာပါလဲကျင်းသူမိမာကဘုရားကိုဓာတ်ထားပြီးလိုက်တယ်နော်ဓာတ်ထားလိုက်တော့ဘုရားရှင်ကမပြေးဘူးတော့ဘုရားမပြေးရင်တော့မလွတ်တော့ဒီမှာလည်းတို့တို့ကလည်းတကောတရားတို့ရရမပြေဘူးအင်္ဂလိပ်ပြတ်မကံဘူးဒါပေမဲ့အင်္ဂလိပ်လာတာရှင်ကြီးဘာကြောင့်ပြေးတာလဲရှင်ဓမ္မနာကြီးဘာကြောင့်ပြေးတာလဲငါမပြေးဘူးဟာလည်းငါပြေးတယ်
คือสิ่งที่เขาโลเลยเนี่ยเนาะตุลวันเนี่ยตุลการไล่ดีจีนด้วยนี่รู้วิธีอะไรก็ต้องจับจับจีนยาว่าเราจะดูเดี๋ยวทีเราว่าได้เนาะถ้าทีเราว่าได้ที่จะดูที่จะมีก็ดูไปเนี่ยว่าตรงนี้ทำอะไรก็ในพวกนี้มาละเอาในถุงเอาเนี่ยก็สวยที่มีมาสุดยอดมากว่าเรามีข้อมูลเรื่องที่มาละแต่ชาวบ้านกูเรียกว่าง่ากุ้งละก้าบุ้งมาด้วยง่ามีพวกพี่ชายมีพวกกูทุกท่านละง่าที่จะพี่นี่เรียกพวกกูที่จะมีอะไรมีพวกกูมาดูงานที่ว่าละก็ที่มาด้วยคือเนาะให้เรามาบอกว่าที่ชาวบ้านมันก็ต้องได้ติดเน็ตไลค์ได้เออชีวิตยาตัวนี้เราคุณได้ติดเชียร์ติดได้ยูริเชียร์คุณดูดูสิมาละก้องกายตัวเดียวเป็นมันยังเป็นอะไรอยู่ผมว่าน้ำมันเล็กแก่มันเลยจะเที่ยวก้าวก้าวยังไอ้มันยังเป็นไม้มันมีเลยเล็กแก่มันเลยเนี่ยจะเที่ยวเลยฉันว่าจะเที่ยวกูได้จีวันเนี่ยผมเนาะกูได้จีเลเวลรวยได้ผมจ้าเก็มีเวลาที่ผมว่าได้มาผมก็ประมาณสักจะได้ครับแต่นี่มานานอยู่เลยเนาะไม่ให้รู้สึกเนาะหากพูดจาไม่เป็นเนาะไม่เลยไม่มาพยายามเล่นอยู่เลยแต่ชาวเนี่ยมั่งใจสิ่งอะไรว่าไอ้ที่เล่นอยู่ไม่เสียตัวไม่จ้าชาลีที่เล่นอยู่อ่ะคุณเล่นอยู่ว่าเล่นอยู่จ้ามานานเองมั้งตัวแรกผมก็มีนะผมมีตัวนายตัวรับผมมาก็มาเสียใจไอ้มาดูมูลาจิวเองเนี่ยตัวละน้องข้างเลยอ่ะเนาะทำไม่รู้เลยเสียใจเราว่าไอ้คนที่มาอายกันมาอายกันแล้วมาไอ้คนที่มาอะไรด้วยนะอายกันก็จีนยังไงก็คือติดไม่ยากเนาะแต่เดี๋ยวมาตัวน้าก็เสียใจเราเองเนี่ยเองเอามาเก็บที่บ้านน้าดูแลเองเนี่ยผมไม่ได้สิยี่ดูเรียนเนี่ยเป็นคนยันได้คุยเรียนยินเนี่ยเนาะยี่ดูเรียนเนี่ยยันได้ไม่เจอหรอกนั่นแหละสูบีโร่ตาจ้าจะดูหลงยาอะไรที่เรื่องไหนที่ดูตัวอย่างตาจ้ามาคนเนาะแต่ถ้าดูโลกจะมีแบบว้าสุดมากมากนั่นแหละสูบีโร่ตู้เย็นตู้กูจะอู้เย็นใช่ไหมเนาะถ้าเล่นกูจีบอยู่ถ้าว่าเล่นจะอู้เย็นพอมีปริยัติก็ดูเดี๋ยวผมดีๆเนี่ยขอความอดทนให้เสร็จจะได้ทําพอแล้วเนาะเออคณะเราปูลาจักรปริยัติเนี่ยเรายาวเลยยาวเลยเนาะเออสกุอาริยาญาติดาวเนี่ยจะน้าล่ะเล็กกันล่ะพูดล่ะเราก็เนี่ยนี่นี่จะแตกในตัวเอาคนเดียวเอาล่ะรูปาอาริยาสกุอาริยาญาติไม่เป็นหรอกตู้นามาบามีสิดีเลยถ้าก็มีสิสุรุราเนาะสกุอาริยังก็ตู้ว่าตู้อ่ะลองนาทางอ่ะตู้ลองตู้ลองเนี่ยมีอ่ะคุณเนี่ยถ้าก็มีโดเจเนมีสุรุราตีนซ้าไล่กันเนาะแต่แกราคะกูจะแตกอยู่นะโดเจเนโดเจนุจริงๆเนี่ยบ่เนี่ยน้าตัวก็ได้น้าดอกเนี่ยโอ้ยแต่เราจะอยู่มาจีนเนี่ยอายุนี่น้าดอกเนี่ยอายุสาวเนี่ยอายุนี่เนาะโอ้ยเนี่ยอายุนี่จีนเนี่ยอายุนี่ตัวเนี่ยอายุนี่ผู้สูงอายุเราเนี่ยขาวเนี่ยขาวเนี่ยที่ไรเนี่ยเช่นอาสาบ้านยาอายุนี่ก็เปลี่ยนไปนะครับเวลาวิตาอายุก็มีอายุก็รู้ผู้ตัวเนี่ยตัวเนี่ยเนาะเรารู้แต่การเรียนในนั้นนี่เด็กเราเข้าเรียนในนี้ดูเรียนเราควรจะควรในนั้นเลยที่เราเข้ามุ่งเรียนมันเราอะไรรากามีอยู่ด้วยกันอยู่ด้วยเนาะไอ้เนาะเมื่อไรเนี่ยกามเมื่อสิ่งที่เราทำเมื่อสิ่งที่เราทำเราพบเอาแต่เมื่อสิ่งเมื่อมองไปที่เราเราได้กันรากามีบ้างไม่ใช่จะดูเองมาเนี่ยด้วยกันไอ้ไอ้ใจดำมองใจดำมองมาถึงแบบนี้มีอะไรเนาะแต่จะรู้
ာအကြမောဟမိလောင်တယ်နော်မောဟမိလောင်တယ်ဆိုတာကတော်တော်ကြီးကျယ်ပါတယ်သူကမိတိုင်းမိတိုင်းပါအခြေခံပါနော်ဒါကမိလောင်တာလည်းမောဟမိဖြစ်တယ်ဒေါသမိလောင်တာလည်းမောဟမိမကင်းပါဘူးနော်အဲ့တော့ဒါကိတ္တနာဒေါသကိတ္တနာမောဟကိတ္တနာအရိတံဆိုပြီးတော့နောက်မှာဇာတိယသရယမေတ္တိနာအဲ့ဒီဟာလေးမှာပြလိုက်တာနော်မောရာလည်းမကြိုက်၊နာရာလည်းမကြိုက်၊ဒီရာလည်းမကြိုက်ဆိုတဲ့ဟာပေါ့နော်။အဲတော့ဇာရာအုပ်၊ဓာတိမိကြတော့ဘုရားဟုတ်။ဇာတိမိကြတော့ဖြစ်တာကြတော့ကြိုက်တယ်နော်။ဇာတိလေးနဲ့တော့ပဲပြက်ထားကြတော့ဒေါသကြီးနဲ့နောင်နေပဲနော်။ဒီအဲ့လိုမိရင်နောင်နေတာဘုရားတို့ကခန္ဓာကိုယ်ကိုပြုလို့ပြောတာ။လက်ခံနိုင်တယ်လားဆိုတော့မိလို့လက်မခံပါဘူးနော်။ဟုတ်လား။အာယုန်ကြီးတွေကသိချမ်းလာလိုက်တာများလို့နော်။ဘုရားပြောတော့ဒီပြောနေကြပါ Face follows pressure ဆိုတာနော်။ပြောနေတယ်ပြောနေတယ်စိတ်ထဲမှာတိတ်ပြောနေတယ်ပါအာယုန်တစ်ခုကြည့်ပြီးတော့နော်။ Face follows ကြည့်နေတော့တော့ကဝိညာဉ်ဝိညာဉ်လေးလိုက်တာဒုက္ခဝိညာဉ်လေးလိုက်။ဒီလိုဘောလဲ pressure ပျော်နေတော့ဘာလေးကလိုက်လာလဲ။ဘာလို့ကြည့်ရမလဲနော်ဒီပျော်များလေပါဖြစ်နေတာအာဟုတ်လားသိပျော်ပျော်ရွှင်ရွှင်ဆိုသိပြီးတော့တက်သွားရင်သိပြီးတော့ပြန်ကြတော့နော်ဒီဟုတ်ငါတို့အကပြောဆိုဟိုက်ဒရိုဂျင်လို့ဆိုရင်တော့သူကဘုံမပါဘဲနဲ့တက်သွားရင်ဘုံပါဘဲနဲ့တက်သွားပါမယ်လားဓမ္မကြီးကညှို့သွားနော်ဟုတ်လား aspect velocity နော်ကမ္ဘာကညှို့နိုင်တယ်တော့လူတို့တော့ဘာလို့တို့ကဘုတ်ကြီးနေခုံကြည့်ပါဘုတ်ကြီးနေခုံတဲ့အခါကျတော့ဘယ်လောက်ခုံတယ်မလဲ2000ခုံရဲ့အကိုအဲ့ဒီဘွက်က2000သာပြည့်ပြီးချရတာဒိုင်းနေနေရောဟုတ်လားအဲ့ဒါကို main follows pressure နော်ဒီပျော်လေးကိုတော့ဘာလိုက်လိုက်တာလဲဒီခွင့်ကလည်းလဲလာစမ်းပါလေနော်ဒုက္ခကြီးကမကင်းပါဘူးနော်ပြောနေအာယုန်နဲ့အာယုန်နဲ့တော့နောက်ထပ်ပြီးတော့လက်ရည်ကတော့ပါတယ်ဒီလိုမျိုးပြောတယ်တခြားကားပြောပြီးရင်တခြားသားတော့လာတော့မယ်ကားတော့နော်ဒါကြောင့်မရတာအဲ့ဒီဒုက္ခရောအဲ့ဒီဒုက္ခရောဒုက္ခလို့ပြောခဲ့တာနော်ဒုက္ခကိုဝေဒနာနော်ဒုက္ခဝေဒနာချမ်းသာလေးခံစားလိုက်တယ်ဒုက္ခဝေဒနာမိမိပါမစင်းစိတ်မချမ်းသာခံစားလိုက်ဒုက္ခကြတော့ပါလေလုံးလုံးရှင်ရှင်ကြည်ကြည်ငင်းငင်းเนาะချမ်းချမ်းသာသာခံစားလိုက်ရတယ်။အဲဒီချမ်းချမ်းသာသာခံစားလိုက်ရတဲ့စိတ်တွေရောညစ်ညစ်လုံးလုံးခံစားလိုက်တဲ့စိတ်တွေရောသစ္စာဘုရားဘယ်ထိရောက်လာလဲ။ဘုရားတဲ့ဘုရားသစ္စာတွေမှာပြီးသားပါတဲ့သူတို့เนาะသဘာဝအဖြစ်ဖြစ်တတ်တဲ့အရာတွေပါ။ပြီးလို့ရှိရင်ဘာဖြစ်သွားမလဲ။ပြီးလို့ရှိရင်မင်းငင်းပါရဲ့တဲ့เนาะ။အဲတော့မိကြီးရင်ပြောင်းလို့ပါမိကြီးတွေနဲ့ပြောတော့ဆက်ဆက်ပြီးပို့ကြပါ